အားလုံးပဲမင်္ဂလာပါ Champion Story မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီ channel လေးကတော့ရုပ်ပြကတ်တုန်ဇာတ်လမ်းများကိုတင်ဆက်ပေးနေတဲ့ channel လေးလည်းဖြစ်ပါတယ်အခုတစ်ခေါက်တင်ဆက်ပေးသွားမှာကတော့မြတ်စွာဘုရားရှင်ကုတော်မြတ်ကြီးရဲ့အောင်ခြင်း၈ပါးနဲ့မှအာနာဝကကိုအောင်နိုင်ခြင်းဆိုတဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာလည်းဖြစ်ပါတယ်ဒီအစီအစဉ်လေးမစမီကျွန်တော်ရဲ့ YouTube channel လေးကိုလည်း Subscribe လုပ်ရသေးရင် Subscribe လုပ်ပေးသွားဖို့တောင်းဆိုလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာတော်ဝတိပီဇေတဝန်ကျောင်းတော်မှာမြတ်စွာဘုရားတရင်သုံးတော်မူနေတော်အာလဝီပြည့်ရှင်ဘုရင်ကြီးဟာနောက်လိုက်ဘူပါတို့နဲ့တူတော်ကစားထွက်ရာတမင်ကောင်ကိုဝိုက်ပတ်ဖက်ဖို့ကြိုးစားကြတဲ့အခါကိုတာကိုလုံကြပါစေနော်ကိုတာကျိုးပေါက်ပြီးတမင်လွတ်သွားရင်တော့ကိုဘာသာရအောင်လိုက်ဖမ်းရမယ်တမင်ဟာမင်းကြီးရဲ့တာကနေထွက်ပြေးလွတ်မြောက်သွားရာဟာဟာဟာချွေတမင်ဘဲကထွက်မင်းကြီးတာကထွက်ဖြစ်သွားပါလားဗျဘုရင်မင်းကြီးလည်းသူ့အမိန့်နဲ့သူသူ့တာဝန်ဖြစ်နေတဲ့အတွက်တမင်နောက်တက်တက်မဲမဲလိုက်ရာနောက်လိုက်နောက်ပါတို့နဲ့ကွဲထွက်သွားတီလို့တယ်ကဲတည်စမ်းကွာဘုရင်ကြီးဟာတမင်ကိုမိတယ်ဆိုရင်ပဲနှစ်ပိုင်းပိုင်းမိထန်းကအာလဝင်မြို့တော်စီအပြန်လန်ခီတောဆက်ရှိညောင်ပင်ရိပ်မှာအပန်းဖြေနားလိုက်လေတယ်အဲ့ဒီအခါအဲ့ဒီညောင်ပင်ရိပ်ကိုခိုးဝင်လာသူပန်သမျှအားဖန်ဆာကွင်ရထားတဲ့အာလောကဘလူးကြီးဟာသူ့ရဲ့ဗိမာန်ကနေခိုးထွက်လာကတဲမရဲ့ပိုင်နဲ့အတွေ့ရောက်လာတဲ့အတင်လူသားကိုငါစားအံ့ဟာဘလူးကြီးပါလားကျုပ်ကိုမစားပါနဲ့ဟောဒီတမင်သားကိုစားပါအဲ့ဒီတမင်ကိုလည်းစားမယ်တင့်ကိုလည်းစားမယ်အတင်ဘလူးကျုပ်ဟာအာလဝီပြည့်ရှင်ဘရင်ဖြစ်ပါတယ်အဲ့တော့ဘာဖြစ်လဲတင်လည်းရှင်ဘရင်မာလည်းအာလဝကဘလူးပဲအတင်အာလဝကဘလူးဒီနေ့တမင်သားကိုစားပြီးကျုပ်ကိုလှုပ်ပါကမနှက်ဖြံကစားပြီးတင်စားဖို့နေတိုင်းထမင်းတုံးနဲ့လူတယောက်လှုပ်ပေးလိုက်ပါမယ်တင်ဂတိတီမာလားဂတိတီစီရပါမယ်တင့်ရဲ့ဂရီးပြက်ကွက်ရင်တော့တင့်ရဲ့နန်းတော်ဒီလိုက်လာပြီးတင့်ကိုဖမ်းယူစားတော့ပြင်မယ်အလာကတဲ့ဘာမှတ်နေလဲစိတ်ချပါကျုပ်ရဲ့ဂရီးတီစီရပါမယ်ကောင်းပြီဒါဆိုရင်တင့်ရဲ့အသက်ကိုချမ်းသာပေးလိုက်မယ်ဒီလိုနဲ့ဘရင်ကြီးဟာအာလဝီမြို့တော်စီပြန်ဝင်ရခဲ့ရာနန်းတော်စီရောက်တယ်ဆိုရင်ပဲမူကြီးမက်ရတို့နဲ့တိုင်ပင်ပြီးထောင်ကျအချင်းသားတွေကိုတစ်နှစ်တစ်ယောက်ကြာထမင်းတုံးနဲ့တူအာလောကဘလူးကြီးရှိရာညောင်မင်းစီတို့လွတ်လိုက်လေတယ်ထမင်းတို့ပို့ပြီးတာနဲ့ငါအချင်းကလွတ်မှာတဲ့အောင်မလေးအချင်းတောင်တွေကအချင်းသားတွေလည်းကုံရောမြို့ထဲလမ်းဆောင်လမ်းကွာမှာယန္တနာတုပ်ကိုချထားပြီဟာဘာထုတ်ကြီးပါလိမ့်အိုးယန္တနာရီပါလားပွားတာပဲပွားတာပဲဟိတ်တခုမပြင်းနဲ့ဘင်းရဲ့ပန်းနာခိုးတဲ့ကောင်မင်းရှင်းတွေကအဲ့ဒီလိုထောင်ပန်းပြီးအာလောဘဘလူးကြီးစီပို့ကြနေတယ်ကြတော့လူတွေဟာလမ်းပေါ်မှာဘာထုတ်တူတွေမကောင်းရဲကြတော့ဘူးကြည်စမ်းဟိုမှာဘာတုတ်လေးလည်းမသိဘူးသွားမကောင်းနဲ့ဘလူးစာဖြစ်သွားမယ်ဘာမှတ်လဲအဲဒါနဲ့ပဲနောက်ဆုံးတော့ကလေးတန်ငယ်တွေကိုတက်တဆိတ်ဖမ်းပြီးအာလောဘဘလူးကြီးစီပို့ကြနေတယ်အဲ့ဒီအကြောင်းတွေကိုတဆင်စကားတဆင်နာကြားသိရတဲ့ပြည်သူပြည်သားတွေဟာခြောက်ခြားကုန်ကြတော့တယ်မဖြစ်ဘူးမတို့သားသမီးလေးတွေခေါ်ပြီးရက်ဝဲပြီးမှအရှင်မင်းကြီးဖန်းစီကကလေးတန်ငယ်တယောက်မှမရှိတော့ပါ။ဟေးအဲ့ဒါမှခက်ပြီ။ဘလို့လောက်ကြမလဲ။ကြံကြပါဦးဟ။ရှောက်ထားဝန်ပါတဲ့အရှင်မင်းကြီး။ကလေးဆိုလို့အရှင်မင်းကြီးရဲ့တားတော်မင်းသားလေးသာကြံတော့ပါတယ်။ဟေး။အဲ့ဒါဆိုသူ့ကိုပဲအာလာဥကစီပို့လိုက်။အဲ့ဒီအချိန်မှာဖះရှင်ဟာအာလာဥကဘလူကြီးကျွတ်ချိန်တမ်းပြီးဖြစ်ကြောင်းချွေးညံတော်နဲ့သိမြင်တော်မူရာ။ဒီတဝန်ကျောင်းတော်ကနေအာလောကဘလူးကြီးရဲ့ဘုံဗိမာန်စီတပါးနဲ့ကြွသွားတော်မူတယ်။အာလောကဘလူးကြီးရဲ့ဗိမာန်ရှိအရောက်မှာတကားဆောင်ကန်တတ်ပါဘလူးစီတောင်းဆိုမှုပြုလေတယ်။တကားဆောင်ဘလူးငါအာအာလောကရဲ့ဗိမာန်မှာခက်တာတဲခုဝင်ပြုပါလော။အရှင်ဖုရားသိခံတော်မူပါ။အာလောကဘလူးမင်းဟာအင်မတန်ခက်တံကြမ်းကြုတ်တဲ့အတွက်အရှင်ဖုရားမှာအနည်းဖြစ်ပေါ်လာနိုင်ပါတယ်။ဒီမှာတဲခုကိုမသိမ့်ပါ။တကားမူကန်တတ်ပါအာလောကရဲ့အန္တရာယ်ကိုမမဆိုးရင်မတင်သာငါ့ကိုတဲခုဝင်ပြုပါအရှင်ဖုရားဒါဆိုရင်ခက်တာဆောင်ဆိုင်တော်မူပါတပိတော့နတ်သမီးအစီဝေးစီလိုက်သွားပြီးအာလောကဘလူးမင်းစီမှာခွင့်တောင်းပါမယ်တကားဆောင်ဘလူးထွက်သွားတာနဲ့ဖုရားရှင်ဟာဗိမာန်အတွင်ကြွရောက်ကတင့်ရနေရာမှာထိုင်တော်မူပြီးအာလောကရဲ့အဖို့ဘလူးမအချွေရန်တို့ကိုတရားဓမ္မဟောကြားတော်မူလေတယ်ကန္တပဘလူးဟာနတ်သမီးအစီဝေးရောက်တယ်ဆိုရင်ပဲအရှင်အရှင်ရင်ပြိမှန်မှာတဲခုဖို့ဂရမဖုရားရှင်ကြွရောက်တော်မူနေပါတယ်။အရှင်ခွဲ့ပြုရင်တဲခုလိုတဲ့တဲ့။ဘာ?အာလောကဘလူးမင်းဟာဒေါသကြီးစွာထွက်သွားပြီးနတ်သမီးအစီဝေးကနေထွက်ခက်လျက်
Tu ye bai mai si yau de suy me, do da da ji jay mao ga, lan nam yu zo ne piya shi wu piya khai tai khai li ro eh. Jujo so ga lu, ma ye bai mai ma te jen ne lu le da. Eh ha, jujo so gao. A lao ga ba lu me piya khai lai de lan nam yu zo ha, piya shi ye chi ye ma karo wari piya gong ja bi. A lao ga ha, tu a ta ne bwa piu lan nam ne piya khai lai ya ma le, piya shi ye chi ron ye jau ma, chi to basu piya dwa ro eh. Eh, di ye han ji gora ma gu, Ma ye bwa piu lan nane daw ma nae ma la. Ara ha, ye haan kora ma mietta lan nane ka wa ni luwe pye ya me. Tu si su do da to bi, mietta son in yon lo ya me. Ye haan ji kora ma, a chino ye bai ma ma, te gu te ku wa ma piu nae ma. Da jang, bai ma ne ga a ku twa bi ba. Kao ma bi, te ku ma piu ma ro twa bi ya ma bo. Ye haan ji kora ma, chino si piang da bi, a ku wa bai ma ne piang wa ma li. A la waga ba lu ji ha, pya shi gu a de lu, Ajin dine and water came me, chow jim yamaro. The handy gorama, pello. Hey, alawaka. Did the jing are twenty? Then hang I a chin a chambu kindly. The moody yale will pitch up with Jenny de Mahola. I'm a twelu be. Hi. The handy goramaga, Nasi tega a jangu tingi bala. The handy gorama, then ye saw you go bumu tingu bare. Da jow, Geno ye me bari tie a kede, Pitana me gondu pivalo. Beba. Loga to mama, a mere so osa, babale. Loga to mama, a mere so osa, yeranaha, pia tia tanga, yerana mia to mababe. Licha jindu dagama, a bed licha jiha, chanta jingu song madale. Kong mukudo puna jiha, licha chitagaruma, chanta jingu a pisidodo, licha chimabe. A yada ruma, a bed yataha, tano comia padale. Manka piomade saga piosu yajin, jana yajinha. A yata da garuwa, a chu mizo, a consul mave. A damu wayama, a pe ketu, a damu wajiha, a consul male. Pinyane, a damu wajiha, a consul mave. A pe ketu do a chowne, sing a duka apongani, lumyone madele. Parami seba pijemi, the adama chinjem hippie, duka apongani, lumyon si naimare. Piashi a tiasagago, jana sinjemide ka, shibua parami shitu pibi, a la wakaha, toda pripu. Eddie Echema, Mumaduka, Alawi BNG at Tarolibu, Colarore. Attend Balume to a la Purava. Dobabi, a genoa to the bay at Tanku Matapian Lurova. Ditangeuda, Bianco Dava. Piasheha, so can she young Nilu, John Osi Piaja Dalia. Alawagale, Piashe at the painting and Ubu, they sound near Naipuli, eh? Edilu, Alawaga Balumeha, Manswe Jubi, Piashe at the beta waga up here. Can you like Jinha? Gorma Miso Piae, do the amya on and jime, Pibaro de Camia. A good about this sepidagaro. Gorma Miso Piashi, Kuromia Gie, on Jeshe Barima, Alawagu, on Nindo Muji and Johnny Go, this sepidagare Pibare Camia. The Isisinu, Janet de Sui, Genoa, you channel Evole, like and Sakurai Lubidabu, Tamman Townsu like Barre, a sonti Nasi Pikajare, break that pound of Gule, Genoa Chanema, Jesu to Timare Camia.